နှင့်ဒါနနှင့်စသောမေဃများကိုဖြေဆိုကံအမေတ္တဒါနသီလဘာဝနာဟုသောကုသိုလ်ရေးသုံးပါးတို့တွင်မြည်ဒီကလောကုတ္တရာအကျိုးပေးအကောင်းဆုံးမှနည်းဟုသောအမေ၏အဖြေကားဒါနတဲ့သီလသည်အကျိုးပေးတာ၏သီလတဲ့ဘာဝနာကသာလွန်၍အကျိုးပေးပါသည်ထို့သောအကျိုးပေးရ၌ဒါနနှင့်သီလသည်လောကီဘုံ၌သာအကျိုးပေးနိုင်၏တည့်ရအဖြင့်လောကုတ္တရာမေဖို့နိဗ္ဗာန်အကျိုးကိုမပေးနိုင်ဝိပဿနာဘာဝနာကသာမေဖို့နိဗ္ဗာန်ဟူသောလောကုတ္တရာအကျိုးကိုပေးနိုင်၏ချက်ပါအုံးမည်ဒါနတဲ့သီလကသာလွန်မုံကိုကိုကျင့်အပိဓမ္မာကျမ်းသီလခန်း၌အကျယ်ပြထားပါပြီဤနေရာ၌ဒါနတဲ့သီလကသာလွန်မုံအကြောင်းတစ်မျိုးပြပါအုံးမည်မြည်သည့်ကုသိုလ်ကောင်းမှုအလုံးမဆိုးအဝိဇ္ဇာနှင့်တဏှာကိုပယ်ရာ၌အထိရောက်ဆုံးအလုံးသည်တတ္တိအထက်ဆုံးအကျိုးပေးနိုင်ဆုံးဖြစ်၏ဟုရှေးဦးစွာမှတ်သားထားပါဒါနနှင့်သီလဒါနပြုသောအခါအတွင်းသဏ္ဍာန်၌စိတ်စေတနာအရင်ခံပါတော်လဲစွန့်ကျဲပေးကမ်းလှူဒန်းရာဝယ်ကိုဖြင့်ပြုလုပ်ရသောကာယကံအလုပ်နှုတ်ဖြင့်ယူပါငင်မှစားပါတောက်ပါဖုံးပေးပါဟုပြောဆိုရသောဝစီကံအလုပ်ဤအလုပ်နှမျိုးကိုပြုလုပ်နေ၏သီလဆောင်ရာ၌ကကိုဖြင့်သူ့အသက်တတ်မှုစသောမကောင်းမှုကိုမပြုမိအောင်နှုတ်ဖြင့်မှုသားစသောစကားမျိုးကိုမပြောမိအောင်စိတ်ကိုဆောင်စည်းနေရ၏ထို့ကြောင့်သီလဆောင်ရာ၌စိတ်ဤတောင်းဝန်သည်နေရာတိုင်းမှအရေးတကြီးပါဝင်နေ၏နှိုင်းရှင်ခြင်းကိုဖြင့်ပြုလုပ်ရာနှုတ်ဖြင့်ပြောဆိုရသောဒါနအလုပ်သည်ခန္ဓာအစဉ်ဝယ်ဓာတ်တည်၍နေသောအဝိဇ္ဇာတဏှာကိုတတ်ရက်မထိခိုက်နိုင်တွယ်ဝက်၍သာထိကနိုင်စိတ်ဖြင့်ပြုလုပ်ရသောသီလအလုကစိတ်ကိုစောင့်စည်းတိုင်းစောင့်စည်းတိုင်းအဝိဇ္ဇာတဏှာဓာတ်ကိုပါလှန့်သွားအောင်ထိကနိုင်ဥပုပ်သီလကမေထုံမှရှောင်ရခြင်းကခြင်းသီဆိုခြင်းတီးမှုတ်ခြင်းတို့မှရှောင်ရခြင်းပန္နတလိမ့်ကြံချေလှဲခြင်းမှရှောင်ရခြင်းတို့ကြောင့်တဏှာရာဂကိုတက်ရက်ပယ်ရှားနိုင်သောတရားဖြစ်ပေသည်ထို့ကြောင့်ဒါနတဲ့သီလသည်မွန်မြတ်၏ဒါနတဲ့သီလသည်ဉာဏ်သက်အေးမြ၏အကျိုးပေးသောအခါဒါနရှင်သည်စည်းစိမ်ရှင်ဖြစ်၏သို့သောသီလအကူအညီမပါလျင်အေးချမ်းသာယာသောစည်းစိမ်ရှင်မဖြစ်ဘဲစိတ်ဆင်းရဲသောစည်းစိမ်ရှင်သာဖြစ်နိုင်၏သီလအရှင်ကဒါနအကူအညီမပါစေကမူအေးချမ်းသာယာ၏ဒါနအကူအညီပါလျင်ကအတိုင်းတက်အလွန်တကုံနဲ့ဖျားကဲ့သို့ခန့်ညာထဲဝါလျက်ဒါရအေးမြနိုင်ပေသည်ထို့ကြောင့်သီလသည်ဒါနတဲ့သာလွန်မွန်မြတ်သည်ဟုပြောစမှတ်ပြုကြရပေသည်နိမိမင်း၏စဉ်းစားပုံနိမိနေမိမင်းသည်မြို့တွင်း၅ဌာန၌အလှယုံများကိုစောက်လို့၍တဌာနလျင်နေ့စဉ်တသိန်းကုန်အလှဒါနကိုပြု၏၅ပါးသီလကိုလည်းအမြဲဆောင်၍ဥပုံနေများ၌ဥပုပ်သီလကိုစောင့်၏ထိုမင်းသည်နနဲ့စောစောအိယာမှာထပြီးလျင်မိမိ၏ဒါနသီလများကိုစင်ကျင်လျာဒါနနှင့်သီလတွင်အဘဲအကျင့်ငါသာ၍အကျိုးကြီးပါလိမ့်မည်နည်းဟုစဉ်းစားလေသည်တရားမင်းအဖြစ်နေမင်းမင်း၏အကြံကိုသိ၍တရားမင်းလာပြီးလျင်မဟာယာစာဒါနနှင့်သီလသည်အစတရားအစတထောင်အစတသိန်းတန်အောင်အကျိုးပေးတာလွန်ပါသည်သို့သောဒါနသီလနှမျိုးလုံးပင်သူတော်စင်ပညာရှိတို့ကြံစည်အပ်သောအလုံများဖြစ်ပါသည်ထို့ကြောင့်ထိုအလုံနှစ်မျိုးလုံး၌မမေ့လျော့ဘဲအလှကိုလည်းပေးလှပါသီလကိုလည်းစောင့်ပါဟုပြောဆိုလေသည်မှတ်ချက်ဤပြခဲ့သောစကားစဉ်အရဒါနတဲ့သီလသည်အကျိုးပေးတာလွန်ကြောင်းကောင်းကောင်းထင်ရှားပြီးထို့ပြင်ထမှန်၍စဉ်းစားဖွယ်ရှိသေး၏အဘယ်လေးပါး၌ဆင်းရဲဒုက္ခခံရသူတို့သည်ဒါနမရှိသူများမဟုတ်ကြဒါနရှိပါလျက်သီလပြည့်မှုသူ့အသက်တမ်းမှုသူ့ဥစ္စာမတရားယူမှုသူ့မယားကိုကျူးလွန်မှုမိမိလက်မှတပါးသောလင်ယောက်ျားနှင့်ဖောက်ပြန်မှုမူသားပြောမှုစသောအကုသို့အမှုတို့ကြောင့်သာအပင်လေးပါး၌ဒုက္ခရောက်နေကြရသည်ထိုသူတို့၌ပါရှိသောဒါနကောင်းမှုသည်လည်းဂတိဝိပတ္တိဖြစ်သောထိုအပင်လေးပါး၌အကျိုးပေးခွင့်မရကြသဖြင့်အကျိုးမပေးနိုင်ကြ၏ထို့ကြောင့်ဒါနသီလနှစ်ပါးတွင်သီလသည်သာဘဝကောင်းရဖို့ရှေ့သွားဖြစ်၍
သီလအတွက်ဘဝကောင်းရမှဒါနကအကျိုးပေးနိုင်သည်ဟုသဘောပေါက်ကြပြီး၅ပါးသီလကိုအထူးစောင့်ရှောက်၍ဒါနကိုကစာဦးစာပြားကိုယဟန်တန်ဃာဆရာမိဘတို့အားပေးလှူခြင်းစားကျွန်းစားကြံကိုတောင်းရန်လာသူတို့အားပေးခြင်းဖြင့်နေ့စဉ်ပြုသင်ကြ၏ဒါနကိုအကြီးအကျယ်လုပ်နိုင်အောင်သီလအပြည့်ခံ၍ကမည်သည့်နေ့နှင့်မျှစီးပွားမရှာထိုက်ဟုမှတ်ပါဘာဝနာဘာဝနာဟုသောပါဠိစကားသည်စိတ်နေစိတ်ထားကိုကြီးမားမြင့်မြတ်အောင်တိုးပွားစေတတ်ဟုသောအနှစ်ကိုပြ၏တရဝါတို့၏စိတ်တတ်သည်အဝိဇ္ဇာဖုံးလွှမ်းမှုကြောင့်တိဝဲဟုသမျှကိုမတိတတ်သည့်အပြင်တဏှာအစွမ်းကြောင့်ကာမဂုဏ်အာယုံများကိုတောင့်တခင်မင်လိုချင်နေ၏ထို့ကြောင့်ပင်ကိုအားဖြင့်ကြီးမားမြင့်မြတ်သောစိတ်ဓာတ်မဟုတ်ချေအလွန်ကလီကလာနိုင်သောအသေးစားအညံ့စားဖြစ်နေ၏ထို့အသေးစားအညံ့စားစိတ်ကိုကြီးမားမြင့်မြတ်လာအောင်တမထဘာဝနာဝိပဿနာဘာဝနာဟုသောဘာဝနာနှစ်မျိုးတွင်တမျိုးမျိုးဖြင့်တိုးပွားအောင်ကြိုးစားသောအခါအဝိဇ္ဇာတဏှာပတ်လတ်သွားသောကြောင့်စိတ်နေစိတ်ထားလည်းငကိုအနေထက်ကြီးမားမြင့်မြတ်လာနိုင်ပေသည်တမထဘာဝနာတမထဟူသောပါဠိစကားသည်ကိလေသာတို့ကို၎င်းထိုးထိုးဤဤကြံစည်တတ်သောဝိတ္တစသည်တို့ကို၎င်းငြင်းစေတတ်ဟူသောအနက်ကိုပြ၏တရားတော်ဘောမှာတမာတိပင်သည်မြတ်မလို့တည်ငြိမ်သောတရားဟုခေါ်၏တတဝရို၏စိတ်သည်ငကိုသဘောတိုင်းအားဖြင့်ဟိုအာယုံရောက်လိုက်ဒီအာယုံရောက်လိုက်နှင့်တည်ငြိမ်မှုမရှိဤတမထကမ္မထံကိုအားထုတ်သောအခါထွက်သက်ဝင်သက်စသောအာယုံတစ်ခု၌စိတ်ဆက်၍ထားရ၏ထို့သောစိတ်ဆက်၍ထားသည်ဖြင့်ထိုအာယုံ၌စိတ်အစဉ်မြန်းနေခြင်းကိုတမာတိရခြင်းဟုခေါ်၏စိတ်အစဉ်ကထိုအာယုံတစ်ခု၌မြန်းနေသောကြောင့်လောဘစသောကိလေသာဝိတ္တစသောတရားတို့မပေါ်ဘဲစိတ်အစဉ်သည်လည်းတည်ကြည်၍နေပေသည်ဤသမထဘာဝနာပေါက်လျင်ဇံရ၍ကာမဂုဏ်ကင်းရမြမပြေသို့ရောက်နိုင်သောကြောင့်အဝိဇ္ဇာတဏှာတက်ကိုများစွာပါလှန်အောင်ပြုလုပ်နိုင်သောတရားပေသည်ဝိပဿနာဘာဝနာဝိအနိစ္စဟု၎င်းဒုက္ခဟု၎င်းအနတ္တဟု၎င်းအမျိုးမျိုးအဖုံဖုံအပေါင်းပတ္တနာယုံဉာဏ်အာယုံ၌ကြည့်ရှုနေခြင်းကိုဝိပဿနာဟုခေါ်၏တရားသဘောမှာဉာဏ်ပညာပင်သည်မိမိရုပ်ခန္ဓာနာမ်ခန္ဓာကိုမမြဲသောအနိစ္စတရားမကောင်းသောဒုက္ခတရားအနစ်မပါသောအကာကြီးသာဖြစ်သောအနတ္တတရားဟုထပ်၍ထပ်၍ကြည့်ရှုနေသောအခါအနိစ္စတရားကိုအနိစ္စအတိုင်းအမှန်သိသောအသိဉာဏ်ဖြစ်၏ထိုအခါမိမိကိုယ်ခန္ဓာ၌ငကိုကအကောင်းအမွန်နှစ်သက်စရာဟုထင်မှတ်အောင်ကွဲကားသောအဝိဇ္ဇာနှင့်တွဲတားသောတဏှာတက်သည်ပါလှတ်၍ပါလှတ်၍သွား၏ဤဝိပဿနာဘာဝနာဖြစ်အောင်ရှေးဦးစွာတမထဘာဝနာကိုတည်ထောင်ရသောကြောင့်ဤဘာဝနာနှစ်ပါးသည်အဝိဇ္ဇာနှင့်တဏှာကိုပယ်ရာဝယ်အထည်ရောက်ဆုံးဖြစ်ယုံသာမကတဆင့်တက်လျင်မက်ဖို့နိဗ္ဗာန်ကိုမြင်နိုင်သောကြောင့်သီလတဲ့ပင်အဝိဇ္ဇာတဏှာကိုပယ်နိုင်လောက်အောင်အကျိုးပေးကောင်းသောတရားဖြစ်ပါပေသည်။တို့ရာတွင်ဤဘာဝနာနှစ်ပါးကိုတက်ဖို့ရန်သီလကိုအခြေခံရပါသေးသည်။အမေးနှစ်အလှူဒါနပေးကမ်းစွန့်ကြဲရ၌ကတရိษံများအားကျွေးမွေးပေးကမ်းခြင်းခလူတတ္တဝါတို့အားကျွေးမွေးပေးကမ်းခြင်းနှင့်ဂယဟန်တန်ဃာတို့အားကျွေးမွေးလှူဒါန်းခြင်းတို့သည်အကျိုးပေးရ၌မြည်တို့ကြွားချပါသည်။အဖြေကတရိษံတို့အားကြွေးမွေးခြင်းကြောင့်ဘဝပေါင်းတရား၌အာယုဝနဒုက္ခဗလပဋိပါဏတက်ရှိဆင်းလက်ချမ်းသာရဗလဉာဏ်ပညာဟူသောအကျိုးကိုရ၏။တရိษံဟူရ၌အိမ်၌မွေးထားသောတရိษံမဟုတ်အကြောင်းအားလျော်စွာတွေ့ရသောကြက်ငှက်ခွေးဝက်စသောတရိษံသည်ကြွေးမွေးရ၌တခြင်းအတွက်အဝကျွေးခြင်းတည်းအဖြစ်ခွေလူတတ္တဝါတို့တွင်မကောင်းသဖြင့်အသက်မွေးနေသောဒုတ်တိလလူကိုကျွေးမွေးရ၌ဘဝပေါင်းတထောင်ဝယ်အာယုဝဏ္ဏစသောအကျိုးကိုရ၏တရားသဖြင့်အသက်မွေးသောတာမန်တိလရှိသူကိုကျွေးမွေးရ၌ဘဝတသိန်းဝယ်အာယုဝဏ္ဏစသောအကျိုးကိုရ၏သာသနာဘဝယ်ဇံအဘိညာဉ်ရသောယတိတို့ကိုကျွေးမွေးရ၌ကရေတသိန်းသောဘဝတို့ဝယ်အာယုဝဏ္ဏစသောအကျိုးကိုရ၏။သာသနာတွင်ဝယ်
Taranagong tido upadaka masayue. Toda van pibuyan yueje sido. Upadaka upadaka marugo chumwe anai. Bawa atenche maye tuan nai no buharun nai. Ayu wana sado chugu yai. Pie gange. Tanga o maye manai me. Yahambogu go ludanya nai. To yahanga budu zen lapjane delia. Bawa atenche runai jope nai. Todo. လူဝကြောင့်တော့အပေးတော့ဘဝအသင်ချင်းနဲ့ငါမတူတတ်ချေတို့ဘဝအသင်ချေတို့၌အာယုဝနဒုက္ခပလပရိပါဏခြင်းအဆင့်ဆင့်တာလွန်နိုင်မည်သည်လူဥပဒကားတွင်ငါးပါးသီလရှိသူနှင့်ဆယ်ပါးသီလထိန်းသူကွာတကဲ့သို့လူဝကြောင့်တဲ့ရှင်သာမဏေအားလှူခြင်းသည်တာဤရှင်သာမဏေတဲ့ယဟန်အားလှူခြင်းသည်တာဤယဟန်တွင်လည်းသီလမစင်ကြဲသောယဟန်တဲ့ ဒီလဆင်ကြဲသောယဟန်အားလှူခြင်းသည်တာ၏။ဤသို့စသဖြင့်ဘဝအသင်ခြေခြင်းတူတော်လဲအစဉ်စဉ်တာနေသေးပုံကိုသိပါ။ဤအားလုံးသည်ဥပရိပန္နာသဒက္ခိဏဝိမင်္ဂတုတ်ပါဠိတော်နှင့်အထကထာစကားများဖြစ်သည်။မှတ်ချက်တန်ခါကုန်တော်ကိုပြရ၌အနုတ္တရံပုံညခေတ္တံလောကတအရိယသံဃာတော်သည်ကောင်းမှုမျိုးစေ့ကိုစိုက်ပျိုးဖို့ရာ အတုမရှိကောင်းမြတ်သောလေယာမြေဖြစ်ပါပေသည်ဟုဘုရားရှင်မိန့်တော်မူ၏ထို့ကြောင့်လေယာမြေဤကောင်းမကောင်းအလိုက်စိုက်ပျိုးကြသူတို့မှာအပင်အသီးရကြတဲ့ကဲ့သို့ထို့အတူကောင်းမှုမျိုးစေ့စိုက်ပျိုးကြသောတာယကတာယကမတို့မှာလည်းလူကံပုဂ္ဂိုလ်ဤသီလစသောအကျင့်ကောင်းရှိမရှိလိုက်၍အကျိုးရကြပေသည်တို့ဖြစ်၍ပင်ကိုယ်ကအကုသို့ကံကြောင့် ဒိဋ္ဌိဆံတို့သည်သီလသမာဓိဉာဏ်ပညာလည်းမရှိရကားအညံ့ဆုံးလေယာနှင့်တူကြပေသည်ကုသိုလ်ကံကြောင့်လူဘဝနှင့်ကုသိုလ်အကျိုးဖြစ်သောကိုယ်ခန္ဓာကိုရကြ၍သီလမရှိသူအသင့်အတင့်သီလရှိသူအတော်ကောင်းသောသီလရှိသူတို့ကအဆင့်အတန်းကွာခြားသောလေယာမြေကောင်းများနှင့်တူကြ၏ထို့ကြောင့်ထိုလေယာအမျိုးမျိုး၌ အလှူဒါနမျိုးစေ့ကိုစိုက်ပျိုးသူတို့မှအဆင့်ဆင့်ကွဲပြားသောအကျိုးကိုရကြသည်ဟုမှတ်ပါအမေသုံးအလှူဒါနကြောင့်အကျိုးပေးရ၌ကကြီးလှူပွဲဝတ္ထုဤတံပိုးခခွေအလှူပွဲဤကြီးကျယ်ခန္ဓာမှုဂန့်ငယ်အလှူခံပုဂ္ဂိုလ်အတွက်အလှူပစ္စည်းဤအသုံးဝင်မှုကကြီးဒါနရှင်ဤစေတနာစသည်တို့တွင်မြည်သည့်အပေါ်၌မူတည်၍အကျိုးပေးပါသည်ဟုသောအမေ၌အဖြေက ဒါနရှင်စေတနာအပေါ်၌မူတည်၍အကျိုးပေးပါသည်သို့သောလှူဝဲဝတ္ထုစသည်တို့ကလည်းအထောက်အကူပြုကြပါသေး၏အကျယ်ပြပါအောင်မြည်တရဝါတို့၏စိတ်အစဉ်သည်မြည်ရည်အလျင်စီးနေတကဲ့သို့တစ်ခုပြီးတစ်ခုပြက်ခါပြက်ခါတဆင်တန်းကြီးဖြစ်ပြနေ၏ထိုစိတ်အစဉ်တွင်စေတနာဟုခေါ်ရသောတရားတစ်မျိုးလည်းပါဝင်၏ စေတနာဟုသောပါဠိစကားသည်လှုံ့ဆော်ပေးသောတရားဟုအနှစ်ထွက်၏။တရဝအများ၏စိတ်သည်အိပ်ပျော်နေစဉ်အခါကဲ့သို့မထင်မရှားအမှတ်တမဲ့ဖြစ်ပျက်သွားသောစိတ်များ၌စေတနာပါတော်လဲထိုစေတနာ၏လှုံ့ဆော်အားသည်မထင်မရှားပင်ဖြစ်၍သူ၏တတ္တိလဲခန္ဓာအစဉ်၌မကျန်ရပါ။ကုသိုလ်အကုသိုလ်စေရနာလောဘဒေါသစသောအပြစ်ကင်း၍တန့်ရှင်းသောစိတ်ကို ကုသိုလ်စိတ်ဟုခေါ်၏လောဘဒေါသစသောအပြစ်မကင်း၍မတန့်ရှင်းသောစိတ်ကိုအကုသိုလ်စိတ်ဟုခေါ်၏ထိုစိတ်တို့၌စေတနာ၏လှုံ့ဆော်မှုအားလည်းအထင်ရှားပါဝင်၏စေတနာ၏လှုံ့ဆော်မှုအင်အားကောင်းမကောင်းလိုက်၍ကုသိုလ်အကုသိုလ်စိတ်လည်းကြီးကျယ်မကြီးကျယ်ကွဲပြား၏လှုံ့ဆော်ဟုသည်စေတနာကအတူဖြစ်ပေစိတ်စေတသိက်တို့ကိုဆိုင်ရာအလုံး၌တက်တက်ကြွကြွပါဝင်ကြအောင် နှိုးစော်ပေးခြင်းသည်အသင်တစ်ခု၌အကျိုးဆောင်အတွင်းရေးမှုဤအလုံမျိုးဖြစ်သည်ထို့ကြောင့်ထိုစေတနာကိုသာကမ္မအမှုတည်းဟုနာမည်တပ်၍စေတနာကိုကံတရားဟုခေါ်စမှတ်ပြုကြရသည်စေတနာဟံဘိက္ခဝေကမ္မံဝရာမိစေတီယိတဝါကမ္မံကရောတိကာယနဝါစာယမနတ္တာဘိက္ခုတို့စေတနာကိုကံဟု၍ဟောတော်မူ၏စေတနာဖြင့်စေ့ဆော်၍ လုံးဆော်၍ကိုဖြင့်ဖြစ်စေနှုတ်ဖြင့်ဖြစ်စေစိတ်သက်သက်ဖြင့်ဖြစ်စေကံကိုပြုရသည်တတိအကျို
ထိုပြခဲ့သောစေတနာကံသည်ယုံနံထုံးစံအတိုင်းဖြစ်ပြီး၍ပျက်စီးရတော်လဲသူ၏တတ္တိကိုကခန္ဓာအစဉ်၌ခြံထားခဲ့၏ထိုတတ္တိသည်အကျိုးပေး၏မိဘကိုဖြစ်စေယဟန္တာကိုဖြစ်စေတတ်သောအကုသို့စေတနာကံ၏ကာမတတ္တိသည်နောက်ဘဝ၌အဝိစီငရဲကြလာအောင်အကျိုးပေး၏အခြားသောအကုသို့စေတနာတို့တွင်အချို့စေတနာ၏ကာမတတ္တိသည်ဘဝအတိအကျမဟုတ်ဘဲတင့်တော်သောဘဝ၌ကာလဂတိဥပ္ပတိပယောကမကောင်းမှုကိုလိုက်၍ထိုက်သလိုမကောင်းကျိုးကိုပေး၏ကုသိုလ်စေတနာတို့တွင်မက်ကုသိုလ်စေတနာ၏တတ္တိသည်မိမိဖြစ်ပြီး၍ချုပ်ပြီးနောက်တဆက်တည်းဖို့အကျိုးကိုပေး၏ဇန်စေတနာ၏တတ္တိသည်နောက်ဘဝ၌ဗြဟ္မပြည်ဝေဗြဟ္မဖြစ်အောင်အကျိုးပေး၏အခြားသောကုသိုလ်စေတနာ၏တတ္တိများကတင့်တော်ရာဘဝ၌ကာလဂတိဥပ္ပတိပယောဂကိုလိုက်၍အကျိုးပေးသည်ကာလဂတိဥပ္ပတိပယောဂအကြောင်းကိုကိုကျင့်အဘိဓမ္မာ၌အကျယ်ပြခဲ့ပြီအကျိုးပေးမည်ကံပေါ်လာပုံတတ္တဝတယောက်ဤခန္ဓာအစဉ်၌ဤဘဝရှေးဘဝတို့ဝယ်ပြုခဲ့သမျှသောကုသိုလ်ဖြစ်စေအကုသိုလ်ဖြစ်စေကာမတတ္တိအများအပြားပါရှိ၏ဒီကနေ့သောအခါဝဲအလွန်ပေးခွင့်တသောကံသည်သို့မဟုတ်ထိုကံပြုစဉ်ကပါဝင်ခဲ့သောအရာဝတ္ထုသည်အိမ်မက်မဲ့တကဲ့သို့စိတ်အစင်မှပေါ်ထင်လာ၏ယခုလောလောဆယ်ပြုနေရတကဲ့သို့ဖြစ်၏ထိုကဲ့သို့စိတ်ထဲ၌ထင်နေကြွယ်စုတိတ်စိတ်ကြ၍နောက်ဘဝပရိတ်တရေစိတ်အသည့်တဆက်တည်းဖြစ်၏ထိုပရိတ်တရေစိတ်သည်ထိုဒီကနေ့ထင်သောကံကြောင့်ဖြစ်ရသောအကျိုးပင်သည်တချို့ကဒေဂာနီးဝယ်နောက်ဘဝ၌ကြုံတွေ့ရတော်မည်အာယုံများစိတ်အစဲမှထင်ပေါ်လာ၏ထို့သောထင်လာသောအခါအကုသိုလ်ကံအကျိုးပေးခွင့်သာ၍ငရဲအာယုံများထင်လာသူမှာဒေဂာနီး၌အလွန်ကြောက်ရွံ့သောမျက်နှာဖြင့်စူပူမြည်တမ်း၍နေတတ်၏ကုသိုလ်ကံအကျိုးပေးခွင့်သာ၍ကောင်းသောဘဝမှကောင်းသောအာယုံများထင်လာသူမှာကြည်လင်သောမျက်နှာဖြင့်ပြုံးရွှင်သောအမှုရာကိုပြတတ်လေသည်။ဤနည်းအားဖြင့်ယခုဘဝ၌အတော်ကြာသောကာလကဖြစ်စေ၊ရှေးရှေးဘဝတို့ကဖြစ်စေ၊ပြုခဲ့သောကံပင်ဖြစ်တော်လဲအကျိုးပေးကနေ၌အသက်ပြုရတဲ့ကဲ့သို့ဖြစ်သောကြောင့်ဆံရကောင်းကျိုးဆိုးကျိုးဘဝအသက်တစ်မျိုးကိုဖြစ်စဉ်နိုင်ရပေသည်။ပဝတ္တိအကျိုးပရိတန်ရေးစိတ်ဖြစ်ပြီးနောက်တဘဝလုံးကာလကိုပဝတ္တိအခါဟုခေါ်၏။ပရိသန်၏အတ္တကိုဖြစ်စေပြီးနောက်ထိုကံဖြစ်စေအခြားကံဖြစ်စေရောက်ရာဘဝ၌ကောင်းကျိုးဆူကျိုးကိုပေးနိုင်ကြ၏ထို့သောပေးရာ၌ဂတိဟုခေါ်အပ်သောဘဝမိမိဖြစ်ရာအချိန်ကာလရုပ်အစင်းဟုသောဥပတိပြုလုပ်ပြောဆိုအပ်သောပယောဂတို့ကိုလိုက်၍ထိုက်သလိုအကျိုးပေးကြသည်ဂတိစသည်ကမကောင်းလျင်အာကုသိုလ်ကံတို့အကျိုးပေးခွင့်ရကြ၏ဤသို့စသည်ဖြင့်တိဝဲတွေမှာအလွန်ကျယ်ဝန်းများပြားသောကြောင့်ခြံထားရတော်သည်လူရင်းအချုပ်မှာကုသိုလ်ရှင်၏စေတနာပေါ်မှာမူတည်၍စေတနာထက်လျင်ထက်သလိုစေတနာညံ့ရင်ညံ့သလိုအကျိုးပေးသည်ဟုဆိုလိုပါသည်လူပွဲဝတ္ထု၏တန်ဖိုးစေတနာကအကျိုးပေးရာလူပွဲ၌ဝတ္ထုသည်စေတနာ၏အာယုံအဖြစ်ဖြင့်အထောက်အကူပြု၏မိမိ၏စေတနာကိုမိမိစဉ်းစားလျင်ညံ့သောလူပွဲဝတ္ထုကိုကြည့်ရသောအခါဝန္တာအာရမရှိကြောင်းကောင်းသောလှူပွဲဝတ္ထုကိုကြည်ရသောအခါဝန္တာအာရရှိကြောင်းသိတာ၏ဒါနပြုရ၌ဝမ်းမြောက်ဝန္တာပြုရသောဒါနစေရနာသည်ထက်တန်သောစေရနာဖြစ်ရကားအကျိုးပေးသောအခါ၌လည်းထက်ထက်တန်တန်အကျိုးပေးလိမ့်မည်သာဓမ္မယလတ္တအလှဓမ္မယတရားနှင့်လျော်စွာအပေါင်းလက်ဒရက်အပ်သောပစ္စည်းတရားသဖြင့်ရှာဖွေ၍ရက်အပ်သောပစ္စည်းကိုဓမ္မယလက်ဒပစ္စည်းဟုခေါ်၏ထိုလူပွဲဝိထု၏ဓမ္မယလက်ဒပစ္စည်းဖြစ်ဖို့ရာလဲအရေးကြီးပြန်၏မတရားရှာဖွေ၍ရက်အပ်သောအဓမ္မယလက်ဒပစ္စည်းအလူတဲ့ဓမ္မယလက်ဒပစ္စည်းကိုလူချင်းကတား၍အကျိုးကြီး၏ဤစကားကိုထောက်၍လှူပွဲဝိတ္ထုကစေတနာကိုအထောက်အကူပြုနိုင်ကြောင်းသိတာပေသည်ဇတ်တော်အစိုးရသူမျက်နာကြည့်သူပေါင်းတသိန်းသည်သူတစ်ပါးကိုညှင်းဆဲနှိပ်ဆက်မျက်ရည်ထွက်အောင်အခွန်ပန်းနာပစ္စည်းဥစ္စာကိုမတရားစုဆောင်း၍ကိုးစည်းကုန်ကတသိန်းကုန်ပေးလှူကြသည်ဟုဆိုကြပါစို့မတရားပစ္စည်းရှာသောထိုသူအပေါင်းတသိန်း၏
สุบังทาโดทูอลูยีดีเดียดเพียงแต่มวยดูเสียนาเดียวอีตามันดานาโกทาวโดเนียงอาเซ่ชาวเซ่เซยุยแต่เซ่เหล่าเนี่ยพูดมาแต่มาอลูเวย์จีเจมูอลูดานาพิวยานายอลูเวย์จีเจคานามุกาเล่เสดนาทัดตันโบยันทาวกูพิยานายทุดอ ทุกทุกจีเจคันน่าอังเซมียานายยี่เวจ์แต่งเสียนมาแต่งเสียงโอกาซีเซฟูลูดีดียี่เวจ์แต่งเสียนมาเสดนาโกทาวกูพิวยี่เวจ์แม่แต่งเสียนเลยด้านหน้าเสดนาโกเป็นอันนั้นเสียพิวในบาดีอีเสียนพิวว่าโอมีเวดันรามินดีอลูยงจีมีอากูชาวทานาสาวลุยแต่นี่เลยชาวเตมีอากงคังอาจีเจโดด้านหน้ากูพิวยี่ เสียเสียตัวเราเมียเลยทุกเกิดตัวผิวใจทุกด้านหน้าเราอีจีเจคันน้ำมือดีกงปกาตนาอัตวมโหอาชีมงคันลุยเลยมโหเพราะว่าสิ่งงูลุล่าอยู่เลยมโหเสียดูเสียดาเมียพิอากูซาจ้าจิลูเต้าจ้าจิลูดอมยัดจากยูนานเน่ซาจ้าเต้าจ้าดีกูวันเมียดอมูริดาเย็นกันบาดอจีเจจันดาพี่ ทุกเกิดจีเจคันนามุกาด้านหน้าเสดนาโกมียงสวะเท่ากูพิวในบาดีเท่ากูมาพิวในนอกคันนามุตุรบ้านเห็บยังสังโลดอันนั้นยูโลดออาเชียงมงคันโลดอไม่มีโกลูเชียงหูเทียนชาปยาเลียจ้าวาโลดอนั่นเอากาลันเห็บว่าสิ่งงูตั้งดาดออากูดูตันหายากะมานาดูโกยังคันยุจีเจคันนาดอลับปะเทวาดอ ลูกแม่ได้ยูโกซาลูบีเลียนมาเป็นเลียนมาคังดาวปกุเน่นามเอจีปกุมยาโกเต็นโจเป็นชาวกาเนี่ยนาจีดูโกดาเพย์ยูตุรุเอ็งนายเลสซาลีสีดอซากังดาวพวยมยาโกจุยมวยเจนมาสีเซียดูมยาโกกาลาลามยาอันนาดูมาดีเซโลเจนทอดูจุยมวยกันไหนเลยตีวันมาเต็นยังเนี่ยดีเซกาแต่นายากาเพียงซาจ่าเต้าจ่าเจนลูกเชียงอะไรเล่าเสีย แล้วก็เราอยากเนี่ยพยาบาลมีอะไรอย่างเงี้ยลูกบ่อยพี่กันนี่มากับยากระยาเยอะใช่ไหมลูกด้านยาเจนลูกเพียงเชลเลทาร์ดอด้านหน้าอีจีเจคันนาเจนไหนนั่นเช่นเราชีวิตเจนเนบ้าลายก้าอันเนบ้าดอซีรนากรังเลโกเป็นอัตโตกรังดอเนียนเซคูมันยังเพียงชาในมาด้วยมีอะไรไม่ลูกพี่สีต้องเวมู อตมจ่ายเวปูชันนี้ดอกลูกพี่สิมีอากูลูกเจนเดอตมเวนดอกพี่สิโกลูกเจงาตายเวสิเดนากูเท่ากูพิวไหนเชื่อมาโอมีอตมมาเวเมปูชันนี้ดอกพี่สิดีลูกันปูโกมาจูมมียาบ้าอตมเวนดอกพี่สิวินิตยาโรเนเลลิโอดอกพี่สิกาลูกันปูโกมาจูมียาบ้าดีลูกันปูโกมาจูมียาจังตียาเลีย อลูเชมาเลกูดูเสดนาปูยุทธตันลานัยบาดีที่พี่รอดูดีเป็นปูกูในลุยาวามีนี่หูไม่ลาเลียแต่โน่ยลูเปียสีกูต้องเวมีเนียจังซาดีเพลียเปียสีดอกขาเปียเซียมีเนียจ้าสีตีดามีเนียในลุยาโลหูเปียวไหนดีวินีปาลีดอนี่ตะกี้ยาปาเซปัตตาเวจัตมาติกาปูมาเช ยังคู่ขามีอาสวดอลูจิโรนัยแต่ยังกัลลูบิโดเต็งงานตะเบยที่พนักกระเด็นเชนเอาซาดิโกทายุลูจ่ายกระเทียมยานัยทัวเปียซีมีอาเปียนนายกอโซและนิดามิซาโดในงานจ้าเปียซีมีอาโกเปียนเซนยุลลาลูจ่ายทัวลูจิมีอาเจ้าในงานจ้าดูอคอนเซียดูกงจ้าเซียดูมันเอลาจีเจ้าอยู่ดูขานัยเลยปริยาปริปะโก ถ้าอากูมาพิวนายยงดามก้าเวงอาเซียจะพิปริตามิชิดอจังมาแต่สิยาดอลูกจังวันดาปูลาอีจะชอบปูกูมีอะไรทุกพิซิมีอากูมาอัศวดงวยพิยาอังซิมันจ่ายทุกเกิดพิปงูเซนจ่ากาอลูกจานาเนสัยวีมาพูมีอากูนักกัดดานายจันนายเลยพิยาเกบีบาบีเมลีปอบะมงจาอับราฮูดอเซรนาดงนันเวดบ้าบ้า ตัวมโหอาลงช่วยเงาดออาจูเปียนไหนมีดูทุจ้าบาดนี้หูดอเมย์อีพีกาอาลงช่วยเงาเลียนฐานะศิรนาลงว่ามาปายกาเชื่อเปียจินเจ้าเปียจินกงละกูมีอยู่เปียจินเต็มยูมิวดาพิจดอจังลูดานาหูมาสุยาทุจ้าฐานะอาจูอาศิมหายาไหนแต่บาปเชื่อ
ပပြစေချိုလင်ကထိုစနာချိုသလောအကျိုပေးအာသေးစရာရှိ။အပစနာချိုရလင်ကထိုတာနာကြောင်ရရှိသောစီစဉ်ကိုမခံစားလိုပဲလူစင်းရဲ့အနေမျိုးဖြင့်နေရသေရတတ်လေသည်။အမင်းကယဟန်တန်ကတို့အားလူတန်းရာ၌တိလသမားတွေပြည့်စုံ၍ဝါရောအခြေဆုံးကျောင်းနိုင်စရာတို့အားလူတန်းခြင်းနှင့်ထိုကျောင်းနိုင်ရှိသောတန်ကအားလူတန်းခြင်းတွင်မြည်သည့်လူတန်းခြင်းကပုံမှန်မြတ်ပါသည်ဟုသောအမေ၏အဖြေက တန်ဃာတော်အားလှူဒန်းခြင်းကပုံရိပ်မြတ်၏အခြေပြပါဦးမည်အလှူခံပုဂ္ဂိုလ်တန်ဃာတော်တို့၏လေယာမြေနှင့်တူပုံကိုပြခဲ့ပြီးတန်ဃာသာဒီမဟုဆို၍သို့မဟုတ်စိတ်ထဲ၌မှန်း၍တန်ဃာအားလှူဒန်းရာ၌ထိုတန်ဃာအစုအဝေးတွင်တိလသမားတွေပြည့်စုံသောဝါရောအကြီးဆုံးကျောင်းနိုင်စရာတော်လဲပါဝင်နေ၏ ထို့ပြင်တန်ဃာဟုသောအသုံးအနှုန်းဖြင့်သုံးနှုန်းလှူရာ၌ကျောင်းတိုင်တွင်ဝယ်ရှိစေတန်ဃာသာမကနောက်နောက်၌ရောက်လာကြမည်တိလသမားရိနှင့်ပြည့်စုံသောပုဂ္ဂိုလ်ကြီးများလည်းပါဝင်လာ၍ရှိရှိကပြိဋိဘံစံတော်မူပြီးသောယဟန္တာများပင်ပါဝင်၌ထို့ကြောင့်တန်ဃာအားလှူခြင်းသည်ပုဂ္ဂိုလ်တစ်ပါးအားလှူခြင်းနှင့်မနှိုင်းရှင်သာအောင်မွန်မြတ်ပါသည်ထို့ကြောင့်ပင်ကထိန်သင်္ကန်းလှူဒန်းသောအခါ၌ ညီသည့်ဆရာတော်ကြီးကိုမျှမရင်မှန်းပဲတန်ဃာအားလုံးကိုရင်မှန်းနိုင်မှကထိန်သင်္ကန်းအစစ်ဖြစ်နိုင်လေသည်အမေချောက်အောက်ပါပစ္စည်းတို့ကိုယဟန်တန်ဃာတို့အားလှူအပ်ပါသလားမြည်တို့လှူမှဝင်းနေတဲ့ကဘောင်းနဲ့ညင်ညွတ်ပါသည်နီကာကြီးရွှေငွေရတနာခါခွေကြောင်းလဲရာကံငယ်အရက်ကာကြီးဓာလှန်လက်နဲ့ အဖြစ်ကကြီးရန်တော်များသည်ရွှေငွေရတနာကိုကိုယ်တိုင်လဲမခံယူရကပိယစသည်တို့ကိုခံယူလိုက်ပါဟုလဲမခံရအလှူရှင်တို့ကအနီးအပါ၌ချထား၍လှူသည်ကိုလဲစိတ်ဖြင့်မတားရရနိတကိယပါစိတ်အဘတ်တင့်ဤဟုပြညတ်တော်မူပါသည်ဤသက်ခဘုဒ္ဓအတွက်အဘတ်တင့်သည့်အပြင်ခံယူမိသောရွှေငွေကိုလဲစွန့်ပြရသည် မဆွန့်လျင်အပြည့်ခံယူမိသောရွှေငွေကိုမဆွန့်ပြဖဲထားလျင်ကိုင်တိုင်းကိုင်တိုင်းဒုက္ခအဘတ်တင့်ဤထိုရွှေငွေဖြင့်ခဲရန်စာအုပ်သင်္ကန်းစွန်ကြောင်းစေစသည်ကိုဝယ်လျင်ဝယ်သည့်အတွက်အဘတ်ထပ်၍တင့်ယုံသာမကထိုဝယ်အပ်သောစာအုပ်ခဲရန် ထုံငွေဖြင့်စောက်အပ်သောကြောင်းစသည်ကိုသုံးဆွဲလျင်ပိုင်းရှင်သာမကယဟန်အားလုံးသုံးတိုင်းသုံးတိုင်းအဘတ်ထပ်၍တင့်မြန်လေသည် ထို့ကြောင့်ရွှေငွေယရနာကိုမိမိတစ်ပါးအတွက်ဖြစ်စေတန်ဃာအများအတွက်ဖြစ်စေကျောင်းဆောင်ရန်ကျောင်းပြန်ရန်ဖြစ်စေဇေဒီတော်တည်ရန်ပြုပြန်ရန်ဖြစ်စေအလှူမခံကောင်းကြီးအတ်တော်လှူနေထိုရွှေငွေယရနာကိုယဟန်တန်ဃာအားတိုက်ရိုက်မလှူဘဲကပိယလုတ်တတ်သူထံအနှံ၍မြင်မြအဖိုးတန်၍အတ်တော်ပစ္စည်းကိုကပိယမြေသူထံတောင်းမှအလှူခံမှဟုရှောက်ရမည် ထို့သောအလှူရှင်ကမလျှောက်တတ်လျင်ကပိယလုတ်သူကတပည့်တော်ထံမြင်မြအဖိုးတန်အတ်သောပစ္စည်းတောင်းမှဟုရှောက်ရမည်ထို့သောရှောက်မှထိုကပိယထံတောင်းကောင်းသည်ကပိယထံငွေကိုအနှံ့ယုံသာအနှံ့၍အလှူရှင်သို့မဟုတ်ကပိယလုတ်သူကအဆက်သောပစ္စည်းကိုတောင်းမှအလှူခံဖို့မလျှောက်လျင်မတောင်းကောင်းကြဝင်းဤတော်နှင့်လျော်သောပစ္စည်းကိုအတ်သောပစ္စည်းဟုခေါ်သည်ထို့ပြင် ငွေကိုကြောင်းအားလှူပါ၏ဇေဒီတော်အားလှူပါ၏ဟုရှောက်၍လှူလျင်မူလှူကောင်း၏ကပိယလုတ်တတ်သူကထိုးရွှင်ငွေကိုသိမ်းစီး၍ကြောင်းပြင်မှုစသည်ကိုပြုရသည်ကပိယကတန်ဃာအားပုဂ္ဂိုလ်အားအလိုရှိသလိုစီမံပါဟုရှောက်လျင်ယဟန်ကကြောင်းပြင်ဖို့ရန်စသည်ကိုပြောကောင်း၏ငွေကိုလက်သမားအားပေးလိုက်စသည်ဖြင့်ကမပြောကောင်းခါကွေ ကျောင်းလေယာမြေထိုပစ္စည်းတို့တွင်ကျောင်းကိုပုဂ္ဂိုလ်တစ်ပါးအားဖြစ်စေတန်ဃာအားဖြစ်စေဓာတ်ရိုက်လှူကောင်း၏မြေကိုလည်းကျောင်းဆောင်ရန်ဖြစ်လျင်အာယာမအဖြစ်ဖြင့်အလှူခံကောင်း၏လေယာကိုကဓာတ်ရိုက်မလှူကောင်းတုတ်တံပါဠိတော်၌လေယာကိုအလှူမခံခြင်းကိုတိလအဖြစ်ဖြင့်ဟောတော်မူ၏ ဝိနည်းပါဠိတော်၌ရွှေငွေကိုအလှူခံခြင်းနှင့်ဒန်းတူထား၍တားမြစ်တော်မူသည်လေယာကိုအပ်သောလှူနည်း
เลี้ยงกูจ้องจ้องได้อาสูบ่าอีหูละกองต้มหกปกกูจะบ้านไหนอาทิตย์อาทิตย์ผิวเผยสีดอนนวากามาเอาอาสูบ่าอีหูละกองเสรีอาสูบ่าอีหูละกองสูเลียนสูกองอีกับยาลูกดูกาโทรเลี้ยงกูสีมาอยู่เลี้ยงมาพี่ตัวสบ่าวยามีเลี้ยงจ้องไหนอาต้องลูกดอกพี่สีกูตุบ่าตาตูอาไล่ตีสว่าสูเลียนพี่สีตั้งอารออาต้มหกปกกูจะบ้าอา อัดดอกพิเศษก็ต้องมาหูเช่าเลยอ่ะลูกชายจ้างอยู่พิเศษต้องรวยกองอีอีนี่อาเพียงลูกอัดดอกเลี้ยงกูวัตถุกันวัตถุกันหูขวบจัดดีกางเงยเอเยเอเยที่ลูกเชิญกูเรียนงานเป็นมาลูกกันดอกพิเศษพี่ลูกกันปกกูอีลูกกันมูนัยพิเศษจังมาอัดทุบย้อยมาลูกรับว่าล็อกกันไหนกูดูกางมูหู อเมียกาตมุท่าอากงโดเลอเมอาเพียงมะกามูอากูดูดาพิจโตดานารูดีเตยเตยเอลูปวยแลนด์เป็นเอลูเมย์มาเอลูคันซาบุยังคิดถ้าลูเจนัวมาอเมียชียานัวลาอุตภาโกลูเปิดอเอลูนัวมารูเนตัสซาโปลูพิจดีเกลิดาดูว่าอ๋ออสันเดเจพิวอัตโตเมย์มายาวจ้าอายุเอลูอิดูอาเพียงอาบาชิโกอี กาจีด้านหลังเล่นเนี่ยอีเล่นเนี่ยมีอะไรกูก้าลูกขามูกมาสูทับีย่ามีอะไรมาเกี่ยวกับมีอะไรมาจี้ยาหูวันนี้ไหนตามยาดอมูบาดีอุบัติการเสียชีวิตมีอะไรทุเรศเนี่ยกูอายุวัยลูกเลี้ยงอุบัติการเอาตันซาหูเป็นสก้าเอ็งเอาทัวร์บาลีดอนให้ฮอร์มูบาดีมาเช่อีช่องนั้นมันไหนป่าดอช่วยงวยยันนาซาดอเป็นสิมีอะไร อลูกขามูยังโปรดมีสวัสดีตามยศดอมูเจดีอัลลอนเล่นเล่นดอมูอีตานายเรน่าว่ากาตานยกปาลีดอกามันนี่ตานยกไหนเลยช่วยงวยกูต้องช่วยกังดูมากามกงอาบาตามยาซาดิมยาเลยต้องช่วยกังอีหูตามยาเน่ตานดูทายช่วยงวยมียาหูมาคันอยู่ไทยจังไม่ดอมูดีทุกทุกเล่นเล่นเน่ตามยศดอมูเจดไหนมูลาจังโง สูบบังเซนซาเตนอีเซนซาเจช่วยงูยีรนาเน่เลี้ยงมูมีรูดีเอียดีทางลูกจอมยาเออพูดแต่ส่งพิเศษมีพี่ทุพิเศษมีกูยังหันตั้งอารมณ์ต้องจองนี่เลยลูกจอมยาเน่ทุจริตอาเจมิชิโร่กามกงคันซาโดลูกจอมยาเน่ทุคันซามูจาวอวิสานเนตนาลูบะโดดามโมฮามีมงดุยนิสเนมยาทุเทดีเดทุเทยุนเนยกา ตอนนั้นเราวัดดูข้าโตมอสนาทายาหูยิ่งมันเกิดด้วยยังหันดูมาทุนี่ใจน่ะกิลิดามีมงดุยทูเป็นอยู่ในเบลีมีทูดูพิลี่ตอนเดียมาเกิดเรื่องลูดอพยานเสียงยิ่งมันดูมุจจะดีเป็นเชิกาสายุเปียกเปียกไปรอเลยจ้ะได้ดงเจทูเปียกเดาจอมยาจังตอนนั้นวันนั้นยังหันกองมาเลยบ้าเขมรอพยานอีไม่นอกู เดี๋ยวจะได้ไล่หน้าอยู่ปารมีพี่ลูกกันเลยอาญาป้ายาตาดนาพี่เลี้ยงละกันยังคู่บัวด้วยไหมจดดังเว้นลูกกันเลยลูตุมันนี่ตอมยังจีเวจ้าจานาน่ะวิปัสสนากรรมฐานจูบันเลี้ยละกันโกจีโกงหะตาดนาวงโอทันเดินยาบาดีตาดนาพี่ลูกดอตายกาตายกามาจะจุดลูกกันเลยปกาตนาลูดานาอพยอปาอุปติลาลูกช่างช่วย เสียมีเนี่ยดูว่าตอนนี้มันยังจดลุเลียนมันมันยี่เดียจีเวปารมีพี่ลูกจะเลี้ยนเลยตอนนั้นกูอายาบายากุญยกายากเหตุพยาตอนนั้นเว่ยโปรดมีสวัยลูรอจ้าอ๋อตอนนั้นตีลาบาวนาหมู่กูพิวเดนจ้าบาดรีอเมคุเนอาบาบิซิโรกูมันเลยเจน่ายังตั้งอารูอากัลลูนัยมาดละกาจี อพยอยยามกาปิลาเยอพียามกาลิกาฮูโดปาลิโกมีมาโลยามกาฮูโคจาอีมอลเวดีมาซาอยู่อายุเด็ดเด็ดขาดใจเอาเนี่ยกาลาในต้องจองกันโดต้าวเฟ่ฮูเดบยาอีทุกเจ้าพยอยปิลาเยมีอะไรยามกาเรียนปาวเอ มาจีดีสาดอตีโกทันยันเนยโนยพิเศษตีจ้าพิเศษเยเซนยุ่ยมองมาป้าอ๋องเจริญสวาสิบีดอค่ะยังหันดอมยาอ๋องมองเลดอเฉยในกันลูกอ๋องอีป
ဘီလရေလဲထိုနီတူသို့သောယဟန်တာမဏေများသည်ထိုယမကာကိုမွတ်သိပ်စားလောင်သောအခါမှအစာပြေအောင်တောက်ကောင်း၏မစားဘဲအရသာခံတက်တက်ကမတောက်ကောင်းမိဖြင့်ချက်ထားသောအဖျော်ရည်များကိုကဆရာတို့ဖုံးပေးတော်မူကြပါခခွေတက်သည်မုံတက်တာငါတက်တာအဖြစ်ဤပစ္စည်းများကိုကနေလွဲသောအခါ၌အကပ်ပင်မခံကောင်းပါသို့သောရဟန်းများဖုံးပေးဖို့မရည်စူးဘဲတာမဏေကျောင်းသားကပ်ပြရတို့စားဖို့ရည်စူးလျင်ကကတ်လူဒီကိုခံယူကောင်း၏တက်သည်ဟူရာ၌လည်းငပြောသည်လျှောက်သည်စသောနန်းနဲ့၌စားလေရှိသောတက်သည်ကိုဆိုလိုသည်တမယာသည်ကဲ့သို့သောတက်သည်ကိုကမွန်းလွဲ့အခါခံယူကောင်းပါ၏ကငယ်နောက်နေ့စားရန်ချွန်းဟင်းအဖြစ်ဤချွန်းဟင်းများကိုလည်းမုံတက်တာနှင့်သဘောတူပင်စီစဉ်ရပါသည်ကကြီးစွန်းစံစီစားငပိငချောက်အဖေဆွန်းစံနဲ့ငပိငချောက်တို့ကိုလည်းမုတ်တတာကဲ့သို့ပင်စီစဉ်ရ၏စီနဲ့စားကိုကနောက်ရ၌ဆွန်းဟင်းတို့နဲ့ရောရင်မစားဘဲစီအရာ၌အသုံးပြုမည်ဖြစ်လျင်အကတ်ခံကောင်းပါ၏ဆွန်းဟင်းတို့နဲ့ရော၍ချက်ပြုတ်စားတော့ဖို့ကအကတ်မခံကောင်းပါမှတ်ချက်ယခုအခါညနေပိုင်း၌ဆွန်းစံစိန်လောင်းသောအလေအထကိုတွေ့ရ၏ထို့သောလောင်းရ၌ယဟန်ကိုယ်တိုင်မခံယူဘဲတာမဏေကပ္ပယအကြောင်းသားတို့ခံယူမှသာနောက်နေ့၌စားတော့ခွင့်ရှိ၏ထို့သောမဟုတ်ဘဲယဟန်ကိုယ်တိုင်ခံယူလျင်နောက်နေ့၌တာမဏေကပ္ပယတို့ကချက်ပြုတ်ပြီးတော်လေယဟန်မှမစားကောင်းပါထို့သောမအမှန်သိပါလျက်လှူဒန်းသောဒါယကာဒါယကာမတို့မှလည်းဒါနအကျိုးမရဘဲအပြစ်သာရเสียရှိပါသည်ငါမကြမ်းမာလျင်သုံးစွဲရသောစားစေးတောက်စေးလိန်စေးအဖြစ်စားစေးတောက်စေးတို့မှနေလွဲလျင်အကတ်ခံကောင်းတာလည်းရှိမခံကောင်းတာလည်းရှိ၏နေမလွဲမီတရက်တာစားကောင်းသောမကြီးမှက်ပါသောတေစေးမကြီးရင်ပါသောတောက်စေးမျိုးကိုနေလွဲအခါအကတ်မခံကောင်းပါစတုမတူကဲ့သို့သောစားစေးမျိုးတံမြာရေကဲ့သို့သောတောက်စေးမျိုးကိုကနေလွဲအခါအကတ်ခံကောင်းပါ၏လိန်စေးကိုကနေလွဲအခါကတ်လှူနိုင်ပါသည်အမှားဤခုနှစ်နံပါတ်၌ပါသောပြဿနာများ၏အဖြေကိုအတိအကျနားလည်ဖို့မှဝင်းနီးလေးစားသောဆရာသမားများနှင့်အတူနေ၍ကိုယ်တိုင်လည်လာမှသာဖြစ်နိုင်ပါသည်အမေရှေယဟန်တန်ဃာတော်တို့အားအောက်ပါပစ္စည်းများကိုလှူဒန်းနိုင်ပါသလားကကြီးငွေထုတ်ချက်လက်မှငွေလွှဲစာတစိတ်ကောင်းခကွေထီလက်မှတ်ငွေစုလက်မှတ်အသက်အာမခံစာချုပ်ကန့်ငယ်စားတိုင်းမှာမန်နီအော်ဒါနဲ့ပို့လူသောငွေအဖြေကကြီးချက်လက်မှတ်ငွေလွှဲစာတို့သည်ငွေမဟုတ်သေးသောကြောင့်လူယုံကလူကောင်းမည်ဟုထင်၏သို့သောအလူခံရသောပုဂ္ဂိုလ်ကမူထိုလက်မှတ်ဖြင့်ကိုယ်တိုင်းလဲငွေမထုတ်နိုင်ကပ္ပိယကိုလည်းတွား၍ထုတ်ပါကြည်ဟုမစေခိုင်းနိုင်မိမိမှာချက်လက်မှငွေလွှဲစာရရှိကြောင်းမျှကိုသာကပ္ပိယအားပြောနိုင်၏ထို့သို့ပြောသည့်အတွေ့ကပ္ပိယလုတ်တက်သူလူဝတ်ကြောင့်ကထိုလက်မှထိုစာကိုယူ၍ငွေထုတ်ပေးလျင်တပြည့်တော်အထံမြည်၍မြည်မြတ်တန်သောအသောပစ္စည်းကိုတောင်းခံတော်မူပါဟုလျှောက်မှထိုပစ္စည်းကိုတောင်းခံကောင်းသည်တစိတ်ကောင်းကိုကလှူကောင်း၏ဟုသာအယူရှိ၏အဖြေခခွေထိလက်မှငွေစုလက်မှတ်အသက်အမကန်စာချုပ်များလဲချက်လက်မှတ်နဲ့သဘောသွားအတူပင်ဟုယူဆပါသည်အဖြေကငယ်မန်နီအော်ဒါနဲ့ပို့လှူသောငွေ၌မိမိနာမည်ကိုလက်မှတ်ထိုးယုံကထိုးကောင်း၏ဟုယူဆပါသည်ငွေကိုမူမခံယူကောင်းပါကပ္ပိယကိုလည်းယူထားလိုက်ပါဟုမပြောကောင်းပါမန်နီအော်ဒါရောက်လာကြောင်းကိုသာပြောပြ၍ကပ္ပိယလုတ်တက်သူကယူပြီးလျှင်သို့မဟုတ်စာဖို့လူလင်ကကပ္ပိယထံပေးသွားလျင်ထိုကပ္ပိယကအချားငွေထုံးစံအတိုင်းရှောက်မှသာအသောပစ္စည်းကိုခံယူသုံးစွဲကောင်းပါသည်အမှားစားဤရှင်းနမမေကွန်းများ၏အဖြစ်မှာကျန်းစာတို့၌တည့်ရမပါသောကြောင့်မိမိယူဆချက်ကိုသာဖြေလိုက်ပါသည်အခြားသောဝင်းနီးတို့ဆရာတော်များကိုလည်းရှောက်ထားပါလေ